င်္ဂလာပါ Caffeine Condition မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့အောင်ကိုပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့လက်တရက်ဆွဲတဲ့အခါမှာအရေးကြီးဆုံးခန်းကဏ္ဍတစ်ခုဖြစ်တဲ့ milk steaming နွားနို့အမြဲတဲ့နီလန်းလေးကိုကျွန်တော်တို့မျှဝေပေးသွားမှာပဲဖြစ်ပါတယ်ခင်ဗျနွားနို့တွေကိုအမြဲတဲ့အခါမှာနီလန်းများစွာရှိတဲ့အထက်မှာအသုံးအများဆုံးနီလန်းတစ်ခုဖြစ်တဲ့ Vortex technique လေးနဲ့ကျွန်တော်အမြဲရိုက်ပြပေးသွားမှာပဲဖြစ်ပါတယ်ဒါအပြင်နောက်ထပ်သိရမယ့်အရေးကြီးဆုံးအချက်တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်နွားနို့တစ်ခွက်က standard temperature ပဲဖြစ်တယ်နွားနို့ရဲ့ standard temperature ဒီ55ကနေ65 degree Celsius အတွင်းမှာပဲထားရှိရမှာဖြစ်ပါတယ်နွားနို့ကိုအမြဲတဲ့အခါမှာ steamer ရဲ့ tip လေးဒီနွားနို့ရဲ့မျက်နှာပြင်မှာတဝက်တိတိအနေထားနဲ့အခုလိုပုံစံမျိုးထားရှိပြီးတော့အမြဲရိုက်ကမှာပဲဖြစ်ပါတယ်ခင်ဗျကပချီနိုလို beverage မျိုးကိုလိုချင်တဲ့အခါအမြုပ်ထူထူလေးလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ milk pitcher လေးကို1 cm လောက်အောက်ကိုအနည်းငယ်ဆွဲချပြီးအမြုပ်ရိုက်ပေးရမှာပဲဖြစ်ပါတယ်။ latte သို့မဟုတ် flat white လို beverage မျိုးကိုဖြောဆက်ချင်တဲ့အခါ milk pitcher လေးကိုပုံမှန်အနေထားတဲ့အပေါ်ကို1 cm လောက်တွန်းတင်ပြီးတော့အမြုပ်ရိုက်ပေးရမှာပဲဖြစ်ပါတယ်ခင်ဗျ။ Okay ကျွန်တော်တို့အခုအဲ့ဆိုရင်အမြုပ်ဆိုင်ရိုက်လိုက်ရအောင်။အခုဆိုရင်ကျွန်တော်တို့ပိုးသားလေးလိုချုံးမွေ့ပြီးတော့နူးညံ့တောက်ပြောင်နေတဲ့ milk texture လေးကိုရရှိသွားပြီပဲဖြစ်ပါတယ်။ဒါကတော့ barista တယောက်အနေနဲ့ mix steaming လုပ်တဲ့အခါမှာသိရှိထားတဲ့အခြေခံအချက်လက်တချို့ကိုကျွန်တော်တို့မျှဝေပေးသွားခြင်းဖြစ်ပါတယ်ခင်ဗျ။နောက်နေ့တွေမှာလည်း barista တယောက်အနေနဲ့သိသင့်သိထိုက်တဲ့ general knowledge လေးတွေကိုဆက်လက်မျှဝေပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ Caffeine Condition Facebook page နဲ့ YouTube channel လေးမှာဆက်လက်စောင့်ကြည့်နိုင်ပါတယ်ခင်ဗျ။အားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျ။